အားလုံးမင်္ဂလာဗျကျွန်တော်အကာပါကျွန်တော်ဒီဗီဒီယိုက high me 1 year ပေါ့နော်ကျွန်တော်အားပါလဲဆိုတော့ကျွန်တော်ဒီဗီဒီယိုကိုတစ်နှစ်ကြာရင်ပြန် reaction လုပ်ပါပေါ့နော်အခုဗီဒီယိုကကျွန်တော်ရဲ့အနာဂတ်သူကိုစကားပြောချင်တာပေါ့နော်ကျွန်တော်သူပြောချင်တာလေးပြောပါမယ်ဆောင်း idea ကြီးရမိုက်တဲ့အစောထား okay ဒီနှစ်မှာဘာဖြစ်သွားပါတော့အခုကဒီနေ့ပါနေတယ်ဒီနေ့တလာပိုင်း24ရက်2024ပါဒီနေ့မှာဘာဖြစ်သွားမိနစ်ကဘာဖြစ်သွားပါတော့မိနစ်ကနောက်မှရေးမယ်လိုက်မိနစ်ကတော်တော်ဆိုးတယ်ဘာလုံးမှလည်းပြီးတော့ရေးသားနေလည်းပြတ်တယ် that's really hard like အသေးကွယ်ပေါ့နော်အသေးကွယ်ပြီးတော့ကျွန်တော်အခုပြန်လာပါတယ်ကျွန်တော် YouTube ပြန်လုပ်ဖို့ကြိုးစားတယ်ပြီးတော့ကျွန်တော် self improvement လည်းလုပ်ဖြစ်တယ်အဲ့လိုပြောပြမယ်ကိုတိုးတောင်ကြိုးစားပါတော့ကျွန်တော် Hamza ရဲ့ video ကြည့်ဖြစ်တယ်အရင်လောက live change ဖြစ်တယ်တည်မလားကျွန်တော်ကြည့်ပြတာဝမ်းသာဗျာလောကသူ video ကြည့်ပြတာဝမ်းသာတယ်ပြီးတော့ကျွန်တော်အခုလုပ်နေရတာကျွန်တော်ပို့ပြီးရိုက်ရှည်ခြင်းနဲ့တနေ့ကလူတနေ့ကအားကဆိုင်အရာဘိုးရှိပါသေးအများကြီးရှိပါသေး6ပြီးကျော်ပါသေး6ပြီးရောမျိုးလုံးပေါ်လာ let's go man လိုက်အခုလုပ်နေတာကောင်းစားတယ်ကွာကောင်းအိတ်တယ်ကွာမနေ့9နာရီထားတယ်ည10နာရီအိတ်တယ် like အချိန်တော်တော်များရရကွာပြီးတော့အလုပ်လေးလုပ်ဖြစ်တယ်အခု editing အလုပ်ကိုလုပ်နေတယ်တစ်လောက်6000လောက်တော့ရတယ်ပေါ့ဒါပေမဲ့အဲ့လိုမှ like အလုပ်အကြာကြီးတော့လုပ်ဖြစ်မှမတင်လာပဲတခြားလုပ်တော့ပြောင်းပေါ့ပြီးတော့ side hustle လေးပေါ့အခုက YouTube ဆက်လို့ရှင်နေတော့ game video တွေတင်ပြမလားတခြား video ပြောင်းပြမလားတော့မသိဘူးဒါပေမဲ့ည game video ကြိုက်ပါလား game ဆိုတာတိတ်မကြိုက်လို့တင်မလား game ဆိုတာတိတ်မပြောတော့ပြအကြောင်းဒီတော့ကျွန်တော်တခြား video ပြောင်းပြမှာဒါပေမဲ့ကျွန်တော် micro add on နဲ့လုပ်ချင်သေးတယ်အဲ့တော့တနေ့ကြာရင်ကျွန်တော် subscriber 100k တော့မြင်လို့ 100k တော့ရဲမြအခု 30k ရှိမလားတနေ့ကြာရင်ကျွန်တော် subscriber 50k တော့ကြော်ချင်တယ် 50k 100k ရရင်ဆောင်းမှတော့အဲ့တော့ 100k ရအောင်ကြိုးစားပါမရသေးရင်လည်းဆက်ကြိုးစားပါတနေ့ကလူငါပြောနေပါတယ်နင်ကိုပြီးတော့ကောင်မလေးကကိုယ်တကယ်ချစ်တဲ့ကောင်မလေးတယောက်တွေ့ပါစေပြီးတော့မြဲပါစေပေါ့နော်ဒီခါက don't fuck up man like try your best okay so be more masculine တင်မှာပို့ပြီးတော့ကြားစတဲ့နေကွာဒီစနေမဲ့ပြီးတော့အဲ့လိုခါကိုလည်းပို့ပြီးတီးဆောင်မယ်ဘယ်လိုပြောမလဲ six pack day abs day ထောင်းလိုက်ခြင်းနဲ့ပြီးတော့အခုလုပ်နေရကျွန်တော် self improvement ဟာကျွန်တော်တရားထိုင်ဖြစ်တယ်နေရာတရားထိုင်ဖြစ်တယ်ဘယ်နေရာရှိတော့ကျွန်တော်ရက်20လောက်တော့ရှိနေတယ်အဲ့ဒါကိုကျွန်တော်ကြွားရတယ်တော့ကြိုက်တယ်အဲ့ဆိုတော့ရက်20တရားထိုင်ကိုလွယ်အောင်မို့တင်တယ်တနေ့ကိုစကြ5မိနစ်နဲ့စတာအခုတော့7မိနစ်ဖြစ်ပြီလေ7မိနစ်ကိုဒီနေ့ညတိုင်း7မိနစ်တရားထိုင်တာရက်20လောက်တော့ရှိပြီနော်အဲ့ပေါ့တရားထိုင်နေပြီးတော့လို့ခင်းနေရမ်းသိမ့်မစောတော့ဘူးအရင်တော့ခဏမှမနေတော့အပြင်းနေသွားတယ်မြက်ခင်းနေထီရဲ့ touch scratch တယ်ပြီးတော့စဝင်းစီရဲ့ရရှိရဆိုစဝင်းစီရပါရစကေးလည်းရမ်းစီဖြစ်တယ်စကေးပေးခြင်းနဲ့ပေါ့နော်ပြီးတော့မိသားစုနဲ့ပို့ပြီး relationship ကပိုကောင်းလာတယ်ပေါ့အရင်ထပ်ပိုကောင်းတယ်အဖေနဲ့လည်းဒီမှာစကားပြောပြတယ်ဒီမှာလို့အဖေပကံလည်းစီးပြပါလို့တော့အဲ့ဒါရ improve ဖြစ်လာတယ်အဲ့ဒါတော့ခုယူရယ်နောက်တစ်နေ့ကြာသွားရင်အဲ့ဒါပို့ပြီးကောင်းအောင်မျှော်လင့်နေပို့ပြီးကောင်းလို့ပါပြန်လာဒါပဲနာရင်းရှိတာပဲဒီဗီဒီယိုကလူကြည့်ရတဲ့များမှာပါဆိုတော့ you know cause ကပြောနေဘူးလို့ကြည့်ကြမှာ you know like I'm not famous yet နာမည်မကြည့်သေးဘူးပေါ့နော်နာမည်ကြည့်ကြမှာ right yeah နာမည်မကြည့်တော့ပတ်စံများရှာကြတယ်ကွာကွန်ပျူတာတွေလို့ကြွေးချင်တယ်နောက်လည်းပဲတင်ပါမယ် hi me in 1 year good luck man like I'm counting on you like ဒီနေ့စားပြီးတော့လုပ်ပါပါ okay အဲ့တော့ဒီနေ့ကြာမှပြန်တွေ့မယ် bye bye good day